이게 전화로 보다가 선생님이야 프레젠시스라는 그 교도암래 주라고 교회 말에 에스테드 봉인들도 왜 그 말에 컴포넌트 레이블에 세타에 엔트리에 스톱러스에 에스시 그래서 선생님이 자리 피워라 보노 오 프라이스 샤맨 피피 비로 저라로 때문에 피보나 시베 피피 비로 오 하모니베 피피 저로베 꽈시마 바베 세타에 엔트리에 스톱러스에 테이크 프로핏 아이 로베 피 프라이스 앤 트레이딩을 고 저라 안 미치고 너 มาสเตนิมนี่ออสเตรเลียชื่อชื่อโอเคอันนั้นนี่ลีพอเที่ยวเราจะรู้ว่าแบบไพรซ์แอนด์เทรดดิ้งสระอะไรแบบเพิ่มเสริมเช็คการ์ดจะน้อยอะไรกูสปอนเซอร์ซิสเต็มอะที่พอได้การันต์สติดูจีบีโอจะเอาเงินไปเลยลงดาวก็ไพรซ์แอนด์เทรดดิ้งอันนู้นซิสเต็มก็จะรู้ไพรซ์ ทรดดิ้งซิสเต็มลงมาอย่างเช่นเนี่ยซิสเต็มอ่ะพี่เราอารมณ์ที่ไปอีกแบบเลยจะนั่งรู้รู้ที่มาเลยเต็มที่ส่วนนี้จะรู้กำไรที่ไปเลยสู้เอาเนาะแล้วผู้สร้างที่สร้างที่เนี่ยไม่ได้สร้างดีฮาร์กูซิสเต็มตะคุเรียกไปง่ายเนาะกูก็อันนั้นอยู่ยากไปก็ตอนนี้จะนั่งรู้ซิสเต็มเลยเต็มเอาไหมก็ตอนดีฮาร์กูเต็มที่เรา ဒီအတန်းအားလေးပြီးတာနဲ့မဲဝိုင်းမကောင်းဘူးပြီးတော့ထပ်တလေးလုပ်ရင်ကျွန်တော်တို့ရေကိုပိုင်းဖြစ်သွားပြီးတော့နည်းနည်းရေပစ်ရှန်လေးပေါ်အောင်ဘယ်လိုပဲရက်စစ်စတန့်ကိုတွေးရင်ကျွန်တော်တို့ဆဲလိုကိုအခွင့်အလမ်းတွေရှာမယ်စပေါ်မှာဆိုရင်ဘိုင်လိုကိုအခွင့်အလမ်းတွေရှာမယ်အဲ့ဒါမျိုးပါအဲ့ဒါထားလိုက်ပါတော့ ကျွန်တော်တို့ကတော့ကျွန်တော်တို့ကတော့ထရိတ်ကူပါဒါပြင်သစ်ရဲ့အင်ဒက်စ်ပေါ်တော့F40လို့ခေါ်ပါတယ်ပြင်သစ်နိုင်ငံရဲ့ကမ္ပဏီအကြီးလေးစဲကိုထရိတ်ကင်လုပ်တဲ့အင်ဒက်စ်ကိုထရိတ်လုပ်တာဒါအကျန်ထရိတ်လို့ရတာလွဲပါတယ်ဒီမှာစထရောင်းစပေါ်ရှိတယ်ကျွန်တော်တို့ကန်ဒက်စတစ်ဒီမှာပေါင်းတယ်ဒီဒိုဂျီကိုဒီ နောက်လာတဲ့ကန်တက်ကဘရိတ်အောက်ဖြစ်သွားရင်ကျွန်တော်တို့ထရိတ်လို့ရပါကျွန်တော်တို့ဒီအကြောင်းပြောခဲ့တော့မှာလေဟုတ်ဒိုဂျီတက်တက်ကြီးပဲတော့ဝင်လို့မရဘူးဆိုတော့နောက်ကန်တက်တခုကကွန်ဖိုင်းဖြစ်ဖြစ်ပြီဆိုတာနဲ့ကျွန်တော်တို့ဝင်လို့ရပါဝင်လို့ရတယ်လို့ပြောခဲ့တာအတော်တော်လေးကောင်းနေပါတယ်ထရိတ်ကကန်တက်စတစ်ကတော့အားလုံးဒီအတိုင်းပဲဒါ ဒီကြီးတယ်ကျမခမ်းမပါဘူးခမ်းမကနစ်ဆန်ရဲ့ရူရဆိုရင်ဒီနိုစပလေးကတန်ပါဆန်လောက်ပဲကွင်းပြူတယ်အဲဒါအရန်စတစ်ဖြစ်တယ်ပြီးတော့ဒီအောက်ကဟာလေဘော်ဒီထက်အနည်းဆုံး20ချေရမယ်လို့ပြောတယ်ဆိုတော့ကျွန်တော်ကဒီရူကိုမလိုက်နိုင်ပါဘူးကျွန်တော်နိုက်ဖူလာရဲ့ပင်ပါဆိုတဲ့ယူဆကိုပို့ပြီးလက်ခံတဲ့ဒီဟာနဲ့ပဲသွားမှာ ဥမာဒီလိုဒိုးကြီးဆန်တဲ့ဟာတွေကိုလည်းကျွန်တော်ရဲ့စနစ်မှာပဲလစ်ပါပဲအတိမတ်ပြပါတယ်အတိမတ်မပြတာလည်းတို့ဒီဘိုင်းလုတ်တဲ့အခါဒီဘော်ဒီလေးဟိုအရန်သေးနေတိုးတဲ့ကန်တံမှာဒီဘော်ဒီလေးကအရန်သေးနေရင်ကျွန်တော်တို့ကတရားဝင်လို့မတတ်မှာပါဘူးဆက်လုတ်တဲ့အခါမှာလည်းဒီလိုကန်တက်စစ်ကအရန်တိုးတဲ့အခါမှာ body ရအဖြူရောင်ဖြစ်နေရင်နည်းနည်းရှောင်ပါဒါပါပဲကျန်တဲ့ဟာတွေကတော့အတူတူပဲဟိုတစ်ခုနဲ့တစ်ခုနဲ့စိတ်မကောပါဘူးပြီးတော့ဒီလိုမျိုးကန်တက်တွေတွေ့ခုမှာပါ nose ကနည်းနည်းရှည်တယ်တော့ပဲမဲ့ကျွန်တော်တို့ခရိတ်လုံးလုံးအသုံးပြုလို့ရပါတယ်ဒါကျွန်တော်လက်တွေ့ပေါ့နော် highway ကန်တက်ဒါတော့ထားတော့တော့
ီလိုကန်နန်တစ်ခုနဲ့ဖွဲ့စည်းထားတဲ့ဟာတဲ့မှာကောင်းတဲ့ဟာကအန်ဂတ်ဖေးမှာအန်ဂတ်ဖေးမှာ resistant ကနေတက်တဲ့ဟိုရှေ့ကိုတက်မယ်ဆိုရင်အဲ့ဒါကို bullish အန်ဂတ်ဖေးလို့ခေါ်မယ်ဟုတ်တော့ spot ကနေတက်တဲ့ဟာဒါ bullish အန်ဂတ်ဖေးမှာအန်ဂတ်ဖေးဆိုတာ body cover body ဒီဟာနဲ့မဆိုင်ပါဘူးနော်စပေါ်ရှေ့လို့လည်းမဆိုင်ဘူး body cover body ဆိုရင်လုံးလုံးပေါ့ပြီးရင်ကျွန်တော်တခုပြောမေးပါရယ် forest မှာဟိုအရန်ကြီး cover ဖြစ်စံမလို့ပါဘူးဒီကောင်ရဲ့ close နဲ့ဒီကောင်ရဲ့ open တူနေရင်လည်းရပါတယ်ဘာလို့ဆို forest က24 hour ဖြစ်လို့အိုက်နည်းအိုက်မိုက်bullish မှာလည်းဒီတိုင်းပါပဲ body cover body ဒီကောင်ရဲ့ close နဲ့ဒီကောင်ရဲ့ open တူနေလို့ရတယ်ကျွန်တော် stock market မှာတော့မရဘူး bears မှာလည်းရတယ်ဒါတော့ dark cloud cover dark cloud cover လည်းအဲ့ဒီတိုင်းပဲဒီဒုတိယကန္တကပထမကန္တရဲ့အောက်ကို50% ကိုကျော်လာရင် value ဖြစ်တယ်။သို့တော့ stock market မှာကြာရင်ဓာတ်မိုးတွေလာမယ်။အမှန်တော့ forest market မှာလည်းရှိပါတယ်။ဒီကောင်က close ဖြစ်ပြီးတော့နောက်တစ်နေ့ကြာရင် open ကိုခုန်တက်သွားတာမျိုးကျွန်တော်တို့ forest မှာလည်းရှိပါတယ်။အဲ့ဒါလည်းရတယ်။တကယ်လို့အန်လို့မဖြစ်ခဲ့ရင်ဒီ close နဲ့ဒီကောင်ရဲ့ open ညီညီလည်းရပါတယ်။peers peers in pattern ကတော့ခုနကတက်ကလပ်ကာဘာရဲ့ရောင်းမြန်မှာအဲဒီလိုပဲဒီရှေ့ကကန်နရဲ့ 50% ကိုနောက်ကကန်နကကျော်သွားရင်ဒါပဲလစ်ပါပဲဒီလိုဖြစ်ရင်လည်းရပါတယ်ဒီကောင်ရဲ့ close နဲ့ဒီကောင်ရဲ့ open ညီနေရင်လည်းဒါလုံလောက်ပါတယ်ဒါ peers peers in pattern ကိုအသုံးပြု trade လုပ်တဲ့ရှာရှိလေးပါဒီတော့နောက်တစ်ခုကprice session trading မှာစက်တာတစ်ခုကိုဘယ်လိုကျွန်တော်တို့ဆုံးဖြတ်မလဲဆိုတော့ခဏတော့စက်တာဆိုတာကျွန်တော်တို့ action တစ်ခုလုပ်ဖို့အတွက်မလုပ်ခင်ပြည့်စုံရမယ်အခြေအနေကိုစက်တာလို့ခေါ်ပါတယ်ကျွန်တော်တို့ကလည်းဝယ်တော့မယ်ဆိုရင်ပြည့်စုံရမယ်အချက်လေးတွေရှိတယ်ဆိုတော့ spot ရှိရမယ်အဲ့ spot ကိုခုတည်ပြီးတာနေတယ်trend တွေလေးတွေကိုချိရမယ်ပြီးရင်ကောင်းမွန်တဲ့ river second stage ကိုဖြစ်ပေါ်ရမယ် sorry ပြီးရင် risk to reward နဲ့ဆက်လောက်ချိရဒီကျွန်တော်တို့ previous swing ကိုမူတည်ပြီးတော့တွက်တာတကယ်လို့ risk to reward မဖြစ်ရင်ကျွန်တော်တို့ 50% အောက်ကိုယူပြီးတော့ order ပေးလို့ရပါတယ် set trade setup set trade setup ကလည်း buy trade နဲ့တူတူပါပဲ resistance ရှိရမယ် trend တစ်ခုရှိရမယ် candlestick တစ်ခုရှိရမယ်ပြီးတော့ risk reward ကိုက်ရမယ်ဆိုရင်ကျွန်တော်တို့အခြေခံကြည့်ပြီးတော့ sell လုပ်လို့ရပါပြီပြီးတော့ကျွန်တော်တို့ entry မှာကြာရင် aggressive နဲ့ conservative aggressive ဆိုတာကတော့တို့ကတက်တက်ကြွကြွဟောနော်ဟိုမြင်တာနဲ့ကို trade လုပ်တော့တာအဲ့လိုဟာမျိုးရယ်
now conservative ra ro tui in in lo ta da set ta ga pi song lo pi song mi so yin patana ma chi ba wu ko ye style dai trade lo lo ya ba aggressive tama ri ga lo u wa ngwe mle candlestick pi yo yin now tu nei ma direct win lo ya ba de a chano ro conservative ri cha ro 50% risk ma ho yu de ဆိုတော့ risk reward တက်သွားတာပေါ့နော်တကယ်လို့မဖြစ်ခဲရင်လည်းလွတ်ပြေးလိုက်ပေါ့ဒါကတော့ကိုယ်နဲ့ဆိုင်ပါတယ်ကိုယ့်ရဲ့personality ပေါ်မှာမူတည်ပြီးတော့လုပ်လို့ရပါတယ်အဲကျွန်တော် position size အကြောင်းကိုဒီနေရာမှာနည်းနည်းပြောမယ် position size ဆိုတာကိုယ့်မှာငွေရှိတဲ့ account ငွေတစ်သောင်းရှိတယ်ဆိုတော့ 2% risk လုပ်နေစဉ် 2% နဲ့မြောက်ပြီးတော့ stop loss နဲ့entry net အကွာဝဲပစ်နဲ့စားလိုက်ရင်ကျွန်တော်တို့ဒီ position side ဘယ်လောက်ယူရလုံးလဲဆိုတာရလာပါလိမ့်မယ်ဥပမာအကောင့်က1000ဆိုပါတော့အကောင့်က1000ဆိုရင် risk က 2% ဆိုရင်ဘယ်လောက်ရမလဲဆိုတော့ stop loss က100ဆိုရင်ကျွန်တော်တို့ position side ကနေရာအပေါ်မှာမူတည်ပြီးလဲအဲကျွန်တော်တို့ position size ကိုတွေ့အောင်ဒါဆို stop loss pit က100ဖြစ်နေလို့တကယ်လို့ stop loss pit ကမတူဘူးဆိုရင် position size လည်းကြောင်းပါမယ် stop loss က100ထက်များရင် position size ကနေရောမယ် stop loss က100ထက်နေရင် position size ကကြီးရောမယ်တော်တော့ကျွန်တော်တို့ stop loss ကိုထိလို့ရှုံးရရော200ပဲရှုံးမယ်ဟာကျွန်တော် money management မှာလည်းအများကြီးတော့ပါမယ် split in your position size အခုနကကျွန်တော် price action trading system ကိုပြောတာဒီနေ့နားလည်လိုက်ဟုတ်ကဲ့အဲ့ဒီမှာလာတော့ position size ဆိုတော့ကိုယ့်ရဲ့ position size ကကိုယ်အရှုံးခံမဲ့ပတ်စံ200ဆိုရင် position size ကိုနှစ်ခုခွဲလိုက်ပါဟိုကျွန်တော် position size ကဆိုတော့200ဖြစ်လာရင်အဲနှစ်ခုခွဲလိုက်ရင်100စီချွတ်အောင်ပေါ့နော်ဆိုတော့တစ်ခုကို long term position နောက်တစ်ခုကို short term position လို့လုပ်လိုက်ပါဘာလို့ဆိုတော့ကျွန်တော်တို့အရှင်းနဲ့မဟန်ရင် short term ကိုထိပြီးဆိုရင်ကျွန်တော်ထွက်ပြေးဖို့လိုတယ်ပြီးတော့ကိုယ်နိုင်ငံရဲ့ trade တစ်ခုကအရှုံးမပေးတော့ဘူးကျွန်တော်တို့ကလေဟုတ်တကယ်အပြည့်ဝမနိုင်ခဲ့ရင်တော့မှကျွန်တော်တို့မရှုံးစရာဘူးပေါ့နော်အဲ့လိုဟာမျိုး idea နဲ့ trade လုပ်ပါမယ်နေနေတော့ဟိုဟာစံတာပေါ့လေ conservative စံတာပေါ့နော်တချို့ကတော့အဲ့လိုမဟုတ်ဘူးထိအောင်ထွက်ထလိုက်တယ်ဟိုမထိရင်လည်းသူတို့ခံတယ်ဒါလေးဟိုကိုတက်တိရှိရင်လုပ်လို့ရပါတယ်ကိုတက်တိရှိရင်လုပ်လို့ရပါဒီရှိမှနိုင်ကြပါ